Bonjour à tous အားလုံးပဲမင်္ဂလာပါဒီနေ့ကတော့ချက်တို့ Unity 9 Lesson 6ရဲ့ခိုင်လေးကိုလုံးဝဖြစ်ပါတယ် M4 UT useful ဖြစ်တဲ့ information တွေပေါ့ Numéro 8 partage des tâches tâche ကအလုပ်ကလေးတွေပါ task ကိုပြောပါတယ်အလုပ်ကလေးတွေ partage ကကျတော့ subject to verb partager ဆိုတဲ့ verb ကနေပြောလာတယ်ဆိုတော့ share လုပ်တာပေါ့နော်အလုပ်တွေခွဲဝေတာ future simple future simple ကိုစပြီးတော့ခြေတို့ဒီမှာ exercise လေးလုပ်ရမယ်ပေါ့ future simple ခြေတို့သင်ထားပြီးသားဘယ်လိုလေးလုပ်ပါသလဲပုံမှန် verb တွေဆိုလို့ရှိရင်တော့ခြေတို့ er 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 အဲ့ဒီ verb တွေ er အတွက်ကိုဖြုတ်မယ်ကျန်တာတွေဆိုလို့ရှိရင်ဒီအတိုင်းပဲအဆုံးသတ်ရဲ့နောက်မှာ res ros z ont အဲ့ဒါလေးကိုထည့်လိုက်လို့ရှိရင် future simple ကိုရပါပြီကျန်တဲ့ regular verb တွေဆိုလို့ရှိရင်တော့မလုပ်ထားရမယ်အလုပ်ချက်ထားရပါမယ် okay ဒါဆိုလို့ရှိရင်ပထမဦးဆုံး conjuguer les verbes au future simple pour indiquer des tâches à venir လာတော့မဲ့ဒီ text တွေကို indicate လုပ်ဖို့အတွက်ပေါ့နော် verb လေးတွေကို future simple ကို conjugate လုပ်ပေးပါတဲ့လွယ်လွယ်လေးနော်သူပေးထားတဲ့ဒီ verb လေးတွေကိုခြေတို့က conjugation လေးနဲ့ပြန်ပြီးတော့ future simple ကိုပြောင်းပေးလိုက်လို့ရှိရင်ရပါပြီ et après B ကကြတော့ transformer les phrases 2 5 6 7 9 et 10ဒီပေးထားတဲ့ number လေးပေါ့နော်အပေါ်ကဒီ sentence လေးတွေ see the shoe အပေါ်မှာပေးထားတဲ့ဒီ sentence လေးတွေကိုတဲ့ transform လုပ်ပေးပါတဲ့ pour donner des consignes de travail အလုပ် instruction အနေနဲ့ပေးဖို့အတွက်ပေါ့နော် utiliser l'expression les expressions expression လေးတွေကိုသုံးပေးပါတဲ့ je vous demande je te demande nous vous demandons de merci de အဲ့ဒါလေးတွေကိုသုံးပြီးတော့ခြေတို့က2 5 6 9 10အဲ့ဒီ sentence တွေအတွက်ကိုပြန်ပြီးတော့ရေးပေးရမှာဖြစ်ပါတယ်ပုံစံပြောင်းပြီးတော့ပြန်ရေးပေးရပါမယ် et après numéro 9 ပါ conseil d'amis တကယ်ချင်းတယောက်ရဲ့အကြံဉာဏ်တွေပေါ့ le future simple သူလည်းပဲ future simple ပါပဲ trouver l'infinitive des verbes verb တွေရဲ့ infinitive ကိုရှာပါတဲ့ဆိုတော့ထိတ်ဆုံး verb တွေရဲ့ infinitive ကိုကျွန်တော်ရှာမယ်ရှာပြီးတော့ပြီဆိုရင် did ပြောပါ à qui s'adresse ces infos ces recommandations ဒီ recommendation တွေကဘယ်သူကိုပြောနေတာလဲဆိုတာကိုပြောပေးပါတဲ့ဆိုတော့ဒီမှာဆိုရင် tu t'habilleras bien ဆိုရင်စားပြီးရေးလို့ရှာလိုက် tu répondras ဆိုရင်သူ့ရဲ့ဟောကဘာလဲသူ့ရဲ့ infinitive ကဘာလဲဒီမှာဆိုရင်သူတို့ရဲ့ verb တွေသူတို့ရဲ့ infinitive verb တွေကိုကျွန်တော်လိုက်ပြီးရေးရမယ်ပြီးတော့ရင်ဒီ၄ချောင်းပေါ့နော်ဒီ sentence ၄ချောင်းမှာကျွန်တော်ဘယ်သူ့ကိုပြောမှာအဲ့ဒါကိုလာပြီးတော့ဖြစ်ပေးရမှာဖြစ်ပါတယ် et après B ကကြတော့ rédiger 4 recommandations sur une feuille à part နောက်ထပ်စာရွက်အလွတ်တစ်ခုမှာ recommendation လေးတွေရေးပေးပါတဲ့ utiliser le future simple ကိုသုံးပေးပါတဲ့ဆိုတော့un nouveau collègue ကိုလို့ပြောမလဲပေါ့နော်ဒီလိုမျိုး၄ချောင်းရေးပေးရမယ် un étudiant ကျောင်းသားတစ်ယောက်ကိုဆိုရင်ဘာကျောင်းရည်ပြောမလဲ၄ချောင်း un tourist တစ်ယောက်ကိုဆိုလို့ရှိရင်ဘာကျောင်းရည်ပြောမလဲဆိုတာကိုတိုတယ်၄ချောင်းရေးပေးရမှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်တော့ကျတို့ lesson 4ရဲ့ workbook လေးပြီးသွားပါပြီဆိုတော့ဒီထီကိုသေချာလေးပြန်ပြီးတော့လုပ်ပေးပါပြီးသွားပြီဆိုလို့ရှိရင်တော့ဒီ chest ကိုပို့ပေးပါနော်လုံးဝဖြေလို့ပြီးသွားပြီဆိုလို့ရှိရင်တော့ဒါလေးကိုဆက်ပြီးတော့ကြည့်လို့ရပါပြီကျူ envoyer ဆိုတာလေးကိုကျတို့ enverra လို့ပြောင်းပါမယ် enverra vous louerez j'appellerai nous prendrons Eric ira Sarah fera les stagiaires prendront nous aurons Sarah devra vous tiendrez nous viendrons အခုချက်ဆိုပြသွားတယ်လို့မျိုးရတယ်ဆိုလို့ရှိရင်တော့ရပါပြီကျန်တဲ့ transform လုပ်တဲ့ပုံစံကတော့လုပ်တဲ့ပုံစံကတယောက်နဲ့တယောက်တူမှာမဟုတ်ပါဘူးဆိုတော့ချက်ပို့လာတဲ့ file ကိုပြန်ပြီးတော့စစ်ပေးပါမယ်နောက်တစ်ခုကဒီမှာ future simple ပေါ့နော် verb တွေရှာတာလေးကလည်းလွယ်ပါတယ်ဒါပေမဲ့ဘယ်သူကို destinate လုပ်ပါတယ်ဆိုတော့ပြောမယ့်အကြောင်းအရာလေးကကြတော့နည်းနည်းလေးကိုယ်နိုင်သေးတာဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးကလည်းပို့လာတဲ့ပုံမှာမူတည်ပြီးတော့ချက်ပြန်ပြီးတော့ check လုပ်ပေးပါမယ်
ဒီအောက်ကရေးရဟာဆိုလို့ရှိရင်လေကိုယ့်ရဲ့ choice နဲ့ကိုယ့်ရဲ့စဉ်းစားမှုနဲ့ idea တွေဒီမှာမဟုတ်တဲ့အတွက်ကြောင့်မလို့ level B အတွက်ကိုလည်းတစ်ချက်ပြီးစစ်လာတဲ့ဟာကိုပို့လာတဲ့ဟာကိုပြန်ပြီးတော့စစ်ပေးပါမယ်ဒါဆိုရင်တော့ဒီနေ့အတွက်ကတော့ဒီလောက်ပါပဲနောက်ထပ်ပြန်ပြီးတော့တွေ့ပါမယ် au revoir et à la prochaine